ကျမကအရင်ကတည်းကစတန်ဖိုင်နဲ့ဟိုရက်တီလာတော့ဆိုတော့လေအမေမှာကျမစတန်ဖိုင်ပို့အားတာပါတယ်ဒါပေမဲ့အခုခါကျတော့ဂရောင်းကိုကျမပို့ပြီးတော့ဦးစားပေးပြီးလက်ချင်းနေပါတယ်ဟာကျမအားမရတာဒီကကျမတက်လုံးပဲကျမဆူရင်တော့ဘောနော်ကျန်တာကျမမဆူရင်ပါဘူးဟာသူရပြောပွဲကတော့သူကတဲ့ချီနမင်းလေးလောက်အတွင်းမှာသူအမြဲတမ်းမောမောတက်တော့ဘောနော်ဒီဒါတော့တတိထားမိရတယ်ဟာအာကျမတော့ဒီနှစ်ချီလောက်ဘောနော်နှစ
ဒီလိုမျိုးပေါ့နော်လူငယ်တွေအမျိုးသမီးတွေအမျိုးသားတွေအဲ့လိုခလေးတွေကစားကျွန်မအများကြီးဆွဲခေါ်ဖို့ကျွန်မတာဂက်ထားထားပါတယ်ဟုတ်ကဲ့ Previous bout, and I feel my striking is ahead. My takedowns are getting better and better, and I feel in good shape. I'm mentally ready for 25 minutes of war, so I feel like if I can get in my rhythm, it's my night. So I'm just gonna enjoy Friday night as much as I can. I've been enjoying this whole week, and I'm looking forward to keeping this belt a few more years. ဟုတ်ကဲ့အခုအတူပြောသွားတဲ့ဟာပေါ့နော်သူအရင်တော့ပွဲတွေမှာဆိုလို့ရှိရင်ဒီမြေပြင် ground fighting နဲ့ဟာနဲ့အများကြီးဖိုက်တယ်ပေါ့အခုတစ်ခါမှကျတော့သူ့အနေနဲ့ဟာဒီ striking နဲ့ပို့ပြီးတော့ဒီလိုမျိုးဒီခြေကန်တဲ့ဟာနဲ့ပတ်သက်ပြီးတော့သူအဓိကကစားသွားမယ်ပေါ့လေသူ့အနေနဲ့အခုဒီ mentally ရောအစဉ်သင်းဖြစ်နေပြီဒီပြိုင်ဘက်ကိုရှင်ပြိုင်ဖို့အတွက်သူ့အနေနဲ့စိတ်တရေရပိုင်းရောဒီ physical ကျွန်တော်အားလာပေးပါလို့ဒီမှာကျွန်တော်ရှိတဲ့ဟိုငီကူမောင်တို့မှာတွေကကျွန်တော်အရင်လိုအားပေးသလိုဟိုမှာကျွန်တော်ပွေးမှာဟိုတူဝါနာစတေဒီယမ်မှာပေါ့နော်အားပေးပြီးတော့ကျွန်တော်နာမည်ကိုလာဖို့ပါလို့ကျွန်တော်ပြောချင်တယ် ကျွန််တော်ပေးတဲ့ message ကမြန်မာလေးနိုင်ငံပြည်ရှင်ရှင်ဖြစ်နေတယ်။ကမ္ဘာမှာပုံမှန်ရအောင်လေ။ဘလောက်တတိရှိရှိရှင်ပြန်သွားရဆုံးလေ။ရှင်ပြန်တဲ့မြောက်ပွဲတိုင်းအားလုံးနိုင်အောင်ဆိုတဲ့စိတ်ကဒါမှမဖြစ်ပါဘူး။